ကောင်းတူလေအုံချုံနေမြေစိုက်ထူတထုံဘီလေးမျိုးနဲ့တွင်ရှိကြေးရွာငါးရွာထပ်မနေတိုက်ပွဲများဖြစ်ပွားခဲ့ရာတွင်အကျန်းဖက်မြမစစ်ကောင်စီဘက်မှလက်နက်ကြီးတစ်ခက်ခဲမှုကြောင့်ဒေသခံရက်သားထိခိုက်ဒဏ်ရာရရှိ၍အိမ်မွေးတိရစ္ဆာန်နှင့်တီးပင်စားပင်များပျက်စီးဆုံးရှုံးမှုရှိကြောင်းကေအေယူတထုံခရိုင်ကဆိုသည်ခရိုင်စည်ရေးအရပြည်သူနေထိုင်ရာကြေးရွာများသို့အဓိကပစ်ခတ်လျက်ရှိသည့်အကျန်းဖက
ဖြစ်ပြီးတိုက်ပွဲမဖြစ်သည့်ရက်များတွင်လည်းပြစ်ခတ်မှုရှိကြောင်းသိရသည်အောက်တိုဘာ3ရက်မှ30ရက်နေ့အထိနှစ်ဖက်တိုက်ပွဲပေါင်း19ကြိမ်ဖြစ်ပွားခဲ့ရာတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များတေဆုံးမှုအပြင်နောက်ထပ်21ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဌာနဆိုင်ရာအဆောက်ပျက်စီးခဲ့ကြောင်းထုတ်မှတ်တမ်းကဖော်ပြထားသည်နှစ်ဖက်တိုက်ပွဲများအတွင်တော်လန်ရေးပူးပေါင်းတပ်ဖွဲ့မှအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့များအားပျောက်ကြားစနစ်ဖြင့်တိုက်ခိုက်ခြင်း drone လက်ပစ်ပုံများဖြင့်တိုက်ခိုက်ခြင်းမိုင်းဆွဲတိုက်ခိုက်ခြင်းတို့အပြင်စနိုက်ပါဖြင့်ပစ်ခတ်ခြင်းစသည့်ပစ်ခတ်မှုပုံစံများဖြင့်တိုက်စစ်ဖော်ဆောင်ခဲ့ခြင်းဖြစ်သည်ဟုလည်းတထုံခရိုင်ဤမှတ်တမ်းကဆိုသည်ဘီလင်းမြို့နယ်အတွင်ပြီးခဲ့သည့်စက်တင်ဘာလအတွင်းကလည်းနှစ်ဖက်တိုက်ပွဲပေါင်း20ကြိမ်ဖြစ်ပွားခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီဘက်မှ34ဦးသေဆုံးပြီး46ဦးထိခိုက်ဒဏ်ရာရရှိခဲ့သေးသည်တစ်ဆက်သေးတွင်အကြမ်းဖက်မြန်မာစစ်ကောင်စီ၏လက်နက်ကြီးကြောင့်ဒေသခံနေအိမ်၅လုံးထိခိုက်ပျက်စီးခဲ့ပြီးအရတားပြည်သူ10ဦးလည်းထိခိုက်သေဆုံးမှုရှိခဲ့ကြောင်းတထုံခရိုင်၏ရခိုင်လက်မှတ်တမ်းများအရသိရသည်KANU တထုံခရိုင်ဘီလီမြို့နယ်အတွင်းအောက်တိုဘာလတလတာအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီနှင့်ကရင်မျိုးသားလူမျိုးရေးတပ်မတော်နှင့်ကရင်မျိုးသားကာကွယ်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့အကြားတိုက်ပွဲပေါင်း19ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်26ဦးသေဆုံးခဲ့ကြောင်းခရိုင်ဤလာချုံမှတ်တမ်းအရသိရသည်ထို့သောတိုက်ပွဲအများအပြားဖော်ဆောင်ရာ၌အတည်ပြုနိုင်ရန်ဆက်လက်ကြိုးပမ်းနေဆဲဖြစ်သည်အကြမ်းဖက်မြန်မာစစ်ကောင်စီအုပ်စုအနေနဲ့ပြည်သူလူထုကိုအကြောက်တရားနဲ့အုပ်ချုပ်မှသူတို့အာဏာမြဲမယ်လို့ထင်နေတဲ့အကြောက်တရားရှိနေရင်လူတွေကသူတို့မတော်လန့်ရဲဘူးလို့အကြောက်တရားနဲ့တိမ်သွင်းတဲ့နေရာမှာအမျိုးသမီးတွေကိုအဓိကပြစ်မှတ်ထားပြီးတပ်ဖြတ်နေတာကိုတွေ့ရှိရမှာဖြစ်တယ်။ပရိပခနဲ့သက်ဆိုင်တဲ့လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေမရေမှုတွေကိုကျူးလွန်ပြီးတော့မှလှုပ်ဆောင်လိုက်ခြင်းအားဖြင့်သူတို့ရဲ့လုပ်ရက်ကိုကြောက်သွားအောင်ရည်ရွယ်ချက်ရှိရှိအကြမ်းဖက်မြန်မာစစ်လက်နက်တပ်ဖွဲ့အုံချသွားတာဖြစ်တယ်။ထို့အပြင်တေဆုံးခဲ့သည့်အမျိုးသမီးများတွင်အကြမ်းဖက်မြန်မာစစ်ကောင်စီကစစ်ကြောင်းထိုးစဉ်လေကြောင်းမှဘုံကျဲတိုက်ခိုက်ခံရမှုများကြောင့်အမျိုးသမီး45ဦးအထိအများဆုံးတေဆုံးခဲ့ရပြီးစကိုင်းတိုင်းတစ်ခုထဲတွင်အမျိုးသမီး25ဦးအထိတေဆုံးခဲ့ပြီးရခိုင်ပြည်နယ်တွင်22ဦးတေဆုံးကဒုတိယအများဆုံးဖြစ်ကြောင်းသိရသည်တနင်္လာရီမြို့နယ်တွင်စစ်ပေးဆောင်များအားအကူအညီပေးနေသည့်တာဝန်ရှိသူအမျိုးသမီးတဦးကမြို့နယ်ထဲမှာစစ်ပေးဆောင်နေရတဲ့အမျိုးသမီးတွေကပိုပြီးခက်ခဲတယ်။ဟိုရာသီလာတာကအစအမျိုးသမီးလဆင်သုံးတွေမလုံလောက်တာကအစပြီးရင်ဖမ်းခံထိမှလည်းကြောက်ရတယ်။အမျိုးသမီးတွေဘဝကအာဏာသိမ်းကာလတော်လှန်ရေးကာလမှာရပ်တည်ဖို့အတွက်မလွယ်ကူပါဘူးဟုပြောသည့်အကြမ်းဖက်မြန်မာစစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်များ၏လေကြောင်းမှဘုံကျဲတိုက်ခိုက်ခြင်းလက်နက်ကြီးပြစ်ခတ်မှုများကြောင့်ပြီးခဲ့သည့်အောက်တိုဘာလတလအတွင်းအမျိုးသမီး82ဦးသေဆုံးခဲ့သည်ဟုမြမအမျိုးသမီးသမဂ္ဂထုတ်ပြန်ပြောဆိုသည်နိုင်ငံရေးအကျဉ်းသားများ၊ကုညီဆောက်ရှောက်ရေးအသင်းမှထုတ်ပြန်ထားသည့်အချက်အလက်များအရအကြမ်းဖက်မြန်မာစစ်ကောင်စီကအာဏာသိမ်းရန်ကြိုးပမ်းသည့်ကာလမှ2024ခုနှစ်အောက်တိုဘာ31ရက်နေ့အထိအမျိုးသမီး5,929ဦးအထိအကြမ်းဖက်မြန်မာစစ်ကောင်စီကဖမ်းဆီးထားကြောင်းဖော်ပြထားသည်အောက်တိုဘာလအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီကနေကြောင်းမှဘုံကျဲတိုက်ခိုက်မှုများအပြင်မြန်မာနိုင်ငံနှင့် drone အသုံးပြုတိုက်ခိုက်မှုများကြေးရွာအတွင်းသို့စစ်ကြောင်းထိုးတိုက်ခိုက်မှုများနှင့်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုများကြောင့်မျိုးသမီးများသေဆုံးခဲ့သလိုထိခိုက်ဒဏ်ရာရရှိခဲ့သူ44ဦးထိရှိသည်ပြီးခဲ့သည့်စက်တင်ဘာလတွင်လည်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်၏တိုက်ခိုက်မှုများကြောင့်နိုင်ငံတော်အမျိုးသမီး63ဦးသေဆုံးခဲ့ပြီး62ဦးဒဏ်ရာရခဲ့သည်။ဟာဘွန်စခန်းနှင့်ရှေရန်တက်စခန်းများအကြားလမ်းပန်းဆက်သွယ်ရေးနှင့်လုံခြုံရေးကိုအထောက်အကူပြုစေသည့်စခန်းတစ်ခုလိုအပ်သည့်အတွက်ခေါ်ပုတ်စခန်းကိုစခန်းထိုင်အဖြစ်ထားရှိရာလို့ဆိုပါရယ်တောတောင်ထူထက်သည့်ဖာဘွန်ရှေရန်တက်စခန်းများ၏ရည်တည်ရေးမှာခေါ်ဖို့စခန်းသည်အဓိကအထောက်အကူပြုသည်ဟုဆိုသည်
ตอนเลือดท่าเมฆาท่าเลือดดูเจ้าเนี่ยสแกนป่าเวนแต่ลืมยี่แกนสิสกังสีจะสแกนจีสแกนเงียบยาดีตอนเลือดยี่ปูบังจะมียาได้ไข่ติงไปเคราสีเดือดสแกนถ่ายจะเพื่อเวียมยากะอดีตสุขวากเคราเลยสีบาร์เลยตอนเลือดยี่ปูบังจะเพื่อมียาได้ไข่ติงไปเคดีสกังสีจะสแกนมียามาทบยี่ลืมยาเคดีสกังสีจะเพื่อเวียมยาดีข้อบุสแกนกูเปลี่ยนปูบังในทางเคราสีเดือดสแกนดีดีมาสุขวากเคดีสกังสีจะเพื่อเวียนจะโชว์เลยข้อบุสแกนดูเปลี่ยนเลยปูบังเคราสีดี ปาบงขยายข้อบุสกังสีเดสแคนดีปาบงยูมาแต่ลืมยี่เดชาวสีสกังสีเดสแคนจีสแคนเงียบยาเนมีสมุยด้วยเย็บบาดอผิวหาจ่าดีสแคนจีเดคูพิตีแต่ลืมยี่กาเดสแคนยาด้วยจ้าแคนเบียดาดีเดสแคนเดคูพิตีจังเนี่ยสแคนงานนี้ตัวเลือดทาสแคนที่ลายเอาสแคนทันดีสกังสีเดพ่วยเวนวีอารมณ์กะปาบงงานนี้ลายยาเร่เสด็จยี่มาข้อบุสแคนกะปาบงสแคนเนี่ยนิจงสแคนพิเตเอรีด้วยชีเรนสแคนยาด้วยลู่เอเดย์ยี่ขาปูระแต่ยังอาพิเตน่าเสียงยี่ด้วยเสียงจังทู
ပြည်သူလူထုကိုအကြောက်တဲ့စခန်းများနဲ့တက်မဟာငါးနေမြေအတွင်းဖြန့်ကျက်နေရယူထားသည့်ရှေ့ရန်တက်စခန်းများအတွက်လမ်းပန်းဆက်သွေးရေခါပူဆောင်ရေတက်အင်အားပြောင်းရွှေ့ရေတက်ချင်းအတွက်လုံကြုံရေတည်ထောင်လန်းရေနဲ့နေမြေစုံမှုရေအတွက်ခေါ်ဖို့စခန်းသည်အတိကျသည့်စခန်းကြီးတစ်ခုဖြစ်သည် KAUတက်မဟာငါးဒေသတန်လွင်မြေကျောင်းတလျှောက်ရှိစစ်ကောင်စီစခန်းများဖြစ်သည့်တော်လဲထားစခန်း၊မေကားထားစခန်း၊လေတိုးစခန်းနှင့်ကျောင်းမြတ်စခန်းအပါအဝင်ဖောက်ပုံခရိုင်ဘူးတို့မြို့နယ်ရှိစစ်ကောင်စီတပ်စခန်းများအတွက်ခေါ်ဖို့စခန်းသည်အရေးပါသည့်အမာခံတပ်စခန်းတစ်ခုဖြစ်သည်။ ထားအပြင်ခေါ်ဖို့စခန်းသည်ဖောက်ပုံမျိုးကယူဟာကုန်းစခန်းအပါအဝင်တော်လန်ရေးပူးပေါင်းတပ်ဖွဲ့များတိုက်ခိုက်သိမ်းပိုက်ခဲ့သည့်ဖောက်ပုံတပ်စခန်းများနှင့် KAU တပ်မဟာငါးဒေသချောပွဲတဲ့ထိုးပိုးပါတဲ့နှင့်တခြားကျေးရွာတွေမှာနေထိုင်သည့်ကျေးရွာသားများလည်းခေါ်ဖို့တပ်စခန်းတွင်တက်ဆွဲထားသည့်စစ်ကောင်စီတပ်ဖွဲ့ဝင်များ၏အနေအရကိုလည်းကြောက်နေခဲ့ရသည်ဟုသတင်းရင်းမြစ်ကပြောသည်။အခုလိုခေါ်ဖို့စခန်းမရှိတော့တဲ့အတွက်ဒေသခံရွာသူရွာသားတွေအတွက်လွတ်လပ်စွာသွားလာလောက်ကန် စားတောင်းနိုင်မယ်လို့ဒေသခံများကဆိုပါတယ်။ခေါ်ဖို့စခန်းကြသွားတော့ဒေသခံတွေအတွက်အနေအနည်းသွားတာ80ရာခိုင်နှုန်းလောက်တော့စိုးရိမ်စရာမရှိတော့ဘူး။ဒါပေမဲ့၄ချောင်းတိုက်ခိုက်မှုရှိသေးတဲ့အတွက်20ရာခိုင်နှုန်းတော့စိုးရိမ်ရသေးတယ်ဟုဒေသခံတအူးကပြောပါတယ်။ ကရင်မျိုးသားအစည်းအရုံးပရိုဆိုရာတို့မှုကမြန်မာစစ်တပ်ဟာအာဆီယံကချမှတ်ခဲ့တဲ့ဘုံသဘောတူညီချက်9ရက်ကိုဒီနေ့ထိလိုက်နာဆောင်ရွက်ခြင်းမရှိဘဲဆက်လက်ချိုးဖောက်နေသေးပဲလို့ကရင်မျိုးသားအစည်းအရုံးရဲ့အထွေထွေအတွင်းရေးမှူးပရိုဆိုရာတို့မှုကပြောပါတယ်။မျိုးသားညီညွတ်ရေးအစိုးရကရင်မျိုးသားအစည်းအရုံးကရင်ညီမျိုးသားတိုးတက်ရေးပါတီ ချင်းမျိုးသားတက်ဦးမနေ့ကအွန်လိုင်းကနေကျင်းပတဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာအာဆီယံအရေးနဲ့ပတ်သက်လို့ပြောဆိုခဲ့တာအာဆီယံကတဆင့်မြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီတွေပေးတဲ့အခါမှာလဲပွင့်လင်းမြင်သာမှုနဲ့တာဝန်ယူတာဝန်ခံမှုရှိဖို့လိုအပ်ပြီးအကြံဖက်မြန်မာစစ်ကောင်စီဟာအာဆီယံကပေးအပ်တဲ့လူသားချင်းစာနာမှုအကူအညီတွေနဲ့နိုင်ငံရေးအတွက်အသုံးချတာတွေလုပ်တာကိုလည်းသတိပြု
ကျန်းဖတ်မြန်မာစစ်ကောင်စီအုပ်စုအနေနဲ့ပြည်သူလူထုကိုအကြောက်ပေးလာနိုင်မှာမဟုတ်ဘူးလို့ကရင်မျိုးသားစီယုံကပြောပါတယ်ပထမဦးဆုံးအကျန်းဖတ်မှုတွေရတန်းဖို့ဆိုတဲ့အချက်ကိုကြည့်မယ်ဆိုရင်တော့အကျန်းဖတ်မြန်မာစစ်တပ်ဟာဘယ်အရာကိုမှခရုမစိုက်ဘဲနဲ့ပမာပြည်သူပြည်သားတွေပေါ်မှာစစ်ပွဲလို့ခေါ်တဲ့အရှိန်ဟုန်နဲ့လုပ်ပြီးတော့ပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်ပါတယ် မြို့နယ်ဧရိယာတွေရဲ့80%ရာခိုင်နှုန်းဟာလက်နက်ကင်ပဋိပက္ခရဲ့အရှိန်ပြင်းထန်မှုရဲ့ဒဏ်ကိုတက်ရောက်ခံစားနေရပါတယ်။နေရင်နဲ့ဘုံကျဲတာတွေကိုတိုးမြင့်လှုပ်ဆောင်နေတဲ့အဲ့ဒီတော့ဒီအက်စကလေးရှင်းလို့ခေါ်တဲ့အာဆီယံရဲ့ပထမဦးဆုံးအချက်ကိုစန့်ကျင်ပြီးစစ်တပ်ပါပဲ။
มาสุดเดียจะพัฒน์มือเรียดแต่งสิ่งนี้เนาะในยุคสิ่งเรียบเท่าผู้สิ่งนั้นจะสิ่งเรียบเต็มตัวเองไม่พิวผู้จะพัฒน์มาสุดเดียวิ่งวิ่งแรงจังเรียบไปเป็นผู้เนี่ยแต่ทำไมยะนี่ยามาเป็นผู้อัตราอาเซียนเนี่ยในเงินกากูจะพิวเรียลูกตัวก็พิวว่าเลยเราในเงินมาจับไปเลยอาเซียนที่ดีนี่ละแค่ไปอาเซียนเนี่ยเอาตัวว่าเสียตรงยันนี่ทุกอย่างจะมาโรยมาในเงินมาได้ไปเรียชัดเชนยับไปอารมณ์ป่าวเนี่ยยิ่งจะยิ่งสวยนุ่มผู้เทตุน ดังสุดท้าวเลยท่านนั่งเงาโรยมาเยี่ยดอาเซียนเพื่อเวนั่งเงาจ้าลูกตัวด้วยส่งสุนุ่ยเวดคู่กูลามะดิเซมบาลาเรมาและขันเจมบาบูกันลันท้าวเลยอาเซียนเย่กงตัวด้วยนี่จะหายเทมาจันทร์มูเรโกยัดดัมบูอารมณ์ป่าวเนี่ยสุนุ่ยเวริพิบูอาเซียนอุกตาเนี่ยทุกโกรธเลยก็สุนุ่ยมูเรมาจ้าวินสังเยปู ลูดาจินสานาเท่าทามุกูนีรีเปอปูอาเซียนทุกโกรธเลยเพื่อเนตสายดูรีด้วยสมบูซาเรชัดดูรีปาวิมาเรที่ชัดดูรีกูไม่ไล่นาเบจันพันยมาสิตะกะปีดูรีกูพิมพ์มาท้าได้ใครด่ารีโตโลลาเรลูปูโซราโตมูกะเปียวบาเร ยังเลี้ยงขยายเลดูเจ้าจีมิวเน่กุญช่างว่ามาลูกชายนี่เด็กจำเพิ่มยามาสิกองสีเตเพื่อเวนุยกะย้อนได้ย้อนเร็วทรงเน่ปงเจไต่ไข่เขียอัตตันเน่เย่มองลิงแคมพิวเน่ทรงจีที่มันตีสงเกบีกูมองโซเย่เนี่ยอินเดลงเน่คริสเตียนพยาจังเดจังที่ไข่เปียสีเกบาร์เร่เอาตัวว่าละเน่เสียชี้เย่เน่มันเน่เชิงกะจำเพิ่มยามาสิกองสีชี้มันเตย์ ขณะยาชาวเซตเพื่อเวนุยพิคเคเร่นั่นน่ะจีจีกูลงเกย์เอียงมองยูเนยัวจีอินยัวเรโกลีลงใจเอาเป่าเกย์เคบีนุกโลยัวเรโกงาลงใจเอาเป่าเกย์เคราจานุกโลยัวดาโซบาเลเกนั่นน่ะจีจีสาธิมันเดียยาเกบาร์เ นุกโลยัวก็ทบีเดินช่องนี้อะไรยัวกันเรื่อยๆฟรีบอมเรนเจอร์เพื่อก็ยี่บอสันยี่ขาดชูตัวยาวกุนีดารีชีเรลูดาวินชีดูรีก็เปียววาเร่เกย์ยูมงยูเน่เตเกลูยามาแต่สวยท่าเร่จำเพิ่มยามาสิกองสีเตเพื่อเวนุยก็นางกงยัวเร่กูทรงเน่ปงเจไต่ไข่เคบีนาวเซตนาอีโจเชิงก็ยี่เลยัวเร่กูทำแม่ปงเจไต่ไข่เคียมายัวเอซาเต็งจังเดจังปงจีที่แม่เจสีเกวาร์เร่ เตเกลูยามาแต่สวยท่าเร่จำเพิ่มยามาสิกองสีเตดุยเอทรงเน่ปงเจไต่ไข่ดารีกูบาคันยาราจ่าเตเกลูยาเยเลยัวเน่ยัวจีอียัวมาในทางจ่าเร่ที่ตาแข่งยัวดูยัวดารีเจ้ายงหูจ่ายัวลงจุดทบีเต็งช่องนี้อะไรลูกเกย์ยูกาเปียววาร์เร่จำเพิ่มยามาสิกองสีสกุเกย์ทานาจูสกักข้าเซนเน่และเอาแข่งชิมยันเตย์ขมยานเน่ยาตงเซด และเอามาชีเร่แต่เตะเหมียวกงกะพิคเคเร่ฮังวิซาลันเนจีจีตงลงเอาตัวว่าละเนเซกูเยนีกะเยบูจีวากูจ้าเยาปีแนนิมงอีเน่แม่เมียนลุยจับจีเน่ใส่พิวตีเน่เบนุยที่แม่เปียสีเกดลูอุช่วยป่วยเอาเย่เนียนเดลงแม่เจ้าเวมีเย่เทียนตัวลองยงจะสั่งเปียสีเกบีเอ็งวิดริสันลุยเล่ตีสงเกเรลูเกย์ยูดาวินชีดูรีกะเปียววาร์เร่ เอาตัวว่าละต้องเสียเงินเนี่ยนี่เลยนายคุยเจาะเชิงอะไรแต่เตะเหมียวกงกะฮังเวซาลันเนจีจีเนี่ยเสียเลยลงถ้าแม่พิคเคเคียเยบูจีวะก็ว่าเลยวะน้าดมันวะเนี่ยวิ่งไปวะรีเอ็ปเปียนไปกูจ้าเอาเป่าเกย์เกราจ่าเยบูจีวะเนี่ยแต่เลยเสียคนนี้เอเยแมนโจสวะที่แม่ตีสงเขียบาร์เร่จำเพิ่มยามาสิกองสีสกุเกย์ทานาโจสักกะเส้นนี่ละเอาแข่งเชียนเตย์ขมยานเนี่ยต้องเสียแต่ละเอากะแต่เตะเหมียว กงานี้ฮังเวซาลันเนจีรีเน่นี่ร้านพิคเคนี่ราจ่าและชิมาเยบูจีวากะที่ตาแข่งยัวดูยัวดาสุสุบังต้องทางคนเนียเลเซทพบีเต็งช่องนี้ยาวาร์เร่จำเพิ่มยามาสิกองสีเตะได้ไข่หมูจ่างคลีเตอูเตซงจำเพิ่มยามาสิกองสีเตะกะโรงเนลันเนจีรีตงบีเอเยต้าบิดูรีนี่เรียวาร์เรโกพิมพ์มาท้าได้ไข่นี่ราจ่าเกย์เอียนยังเลี้ยงขยันกะเอเยต้าคลีเงเตอูเตซงบีเตอูที่ไก่เดียยาเกเรพิ้ง สาดินจังเน่พยาจังรีเล่ที่ไก่เปียสีเกเรลูเกย์เอียนยูกะแต่เดินทุกเดือนท้าวาร์เร่